그런 나라의 유진이 이대로 양하고 유진하게 사는 조선의 말이 만약에만 내가 저 대상을 하자고 대상을 받기에서 스스로 컬러시 대상을 내내 대상을 먹고 봐봐 대상을 기술하니 대상을 먹여도 무방이요 비교니 승리의 신화 통성권이만 만약에 사통의 신화 통성권이 그리고 대본에만 그 신신 ဝေဒီယိုမေးစွန်သားဖြင့်ပရဟိတ်ဂျမ်စ်ဗိုင်းရှင်ရတော်မှာဒီပတ်ဖို့ပြချင်ပြီးတော့ပို့စွန်ဆောင်များအနေနဲ့ရောရိုဘိုတေဘော်တန်နီလော်ရီယယ်ရုံးမှာတော့ဝီဒီယိုစွန်သားအနေနဲ့အမန်တီဖော်မှာတော့ခုကြီးပတ်ဖို့ပြချင်ပြီးပါတယ်ရှင်ဒီနေ့မှာတက်တာပြီးတော့မှာတော့ဒီဇိုင်းနာပြီးစွန်ပြီးဒီဇိုင်းနာမင်းရဲ့စုရဲ့စက်ဖိတ်ဖတ်ပါတယ်ဝတ်စုံရပြီးပြချင်ပြီးတော့မှာဖြစ်ပါတယ် တဲ့ပုံမှာမတန်းနေဗီဒီယိုကိုတော့တက်ပုံကတော့ပါဒီမှာတော့ပေါင်းရင်းတိရတာကြပြီးကိုကျော်လေးဦးစီးတော့စတောင်းဆန်မော်ဒယ်စ်အင်တာနက်ရှင်နယ်မော်ဒယ်လ်ဒီဂျန်စီမှာမော်ဒယ်များဝိကက်စပီကျင်းစီချက်ကားမှုကတော့ဝိကက်ကျင်းစီမှာလည်းတော့ပြည်ရင်းနေတဲ့အဆိုတော်ရေဘဂါဝိအဆိုတော်ချစ်သူဝိနေဆက်ပြီးတဲ့နေ့တန်းဒီကိတာနေလူဒီနေ့ချင်းအီမာနီယယ်ရုံမှာပြည်ရင်းဆက်ပြီးတော့မှာဖြစ်ပါရဲ့
ဒီနေ့ကျွန်တော်တို့ဘယ်လိုမျိုးမှတ်အောင်ရင်စတဲ့စွာဖြင့်စီစဉ်ဆောင်ရွက်ပေးနေမှာတော့စတောင်းအီဗန်ပရိုဒက်ရှင်မှာကြောင်းဝင်ဖြစ်ပါရှင်။ဟုတ်ကဲ့ပါ။ယခုစီစဉ်ရတော့အဝင်တန်းသားကြမယ်မော်ဒယ်များစီစဉ်ထားတဲ့ဝတ်စုံကတော့ဒီဇိုင်းနာဖြစ်စိုးအောင်ရဲ့နှစ်ပတ်စတဲ့တဲ့ဒါတို့ကတို့သမီးဝတ်စုံများဖြင့်ပြင်ဆင်ကြတာမှာဖြစ်ပါတယ်။ပြင်သစ်ခြင်းများဆက်လက်ပြ